ကိုယ့်ဘဝကိုရှင်းတန်းစေဖို့အားပေးနေတဲ့တိတ်တက်များပေါ့နော်နောက်ရှင်းတန်းတဲ့လက်တွဲခဲ့တဲ့သူများအတွက်ဆရာအမှတ်ရလေးထူပြောပြီးတော့ဒီကဲတော်လေးကြည့်ပြောပြီးရအောင်။ဟုတ်ကဲ့ရှင်းတန်းစဉ်36နှစ်တည်းအောင်စခဲ့ရလက်တွဲခဲ့တဲ့ဂီတဒီကဟိုမျူဇီရှင်တွေပလေးယာတွေကျွန်တော်ရဲ့ပင်တိုင်တီးသမားတွေအဲဟိုဝေးရောက်သွားတဲ့လူတွေကစာနောက်ပြီးကျွန်တော်ရဲ့တောက်လျှောက်36နှစ်လုံးလက်တွ
ကျွန်တော်နဲ့အများကြီးလက်တွဲခဲ့တာသူတို့တွေကဆာအားလုံးကျေးဇူးတင်ပါတယ်နောက်ပြီးတော့သုံးဆယ်ချနှစ်ထိအားပေးနေတဲ့ပြည်သက်ကြီးကိုလည်းကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးပါဦးလို့ဒီကြေကမ်းပါတယ်ခင်ဗျအဲဟိုမိန်လေးပြီးတယ်ပါကျွန်တော်ဆရာကြီးလည်းတယောက်ချင်းပြောရအောင်ပြောကြိုက်တာပြော ပြောရအောင်ဟိုရွှေတန်စင်38ပြည်သူကြီးဆိုတော့လေဒီ38အားလုံးလွယ်ပါဝင်ခဲ့ကြသူတွေအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောကြကိုဝင်ဟုတ်ကဲ့ ဟုတ်ကဲ့ဟိုရှင်တန်စင်ကိုလည်းဆက်လက်ပြီးအားပေးနိုင်ပါသေးလို့ဟုတ်ကဲ့ဟုတ်ကဲ့ရွေးရွေးပြီးရှင်တန်စင်ကျွန်တော်လေးလည်းပြန်ပေးလိုက်နော်ဟုတ်ရှင်တန်စင်ပြန်ပေးလိုက်38နှစ်ကနေနောက်နှစ်ပေါင်းများစွာဆက်လက်ဒီတန်းခိုင်မြဲနိုင်ပါသေးဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီ38ပြည့်အာရှင်တန်စင်နောက်နှစ်ပေါင်းများစွာဖြတ်တန်းနိုင်ပါသေးအောင်မြင်ပါသေးဆုံးပါ Thank you.